အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ယေရှုနာမပြီးကောင်းချီးပေးပါတယ်ဒီနေ့ပြောမယ့်အကြောင်းအရာဟာအောင်မြင်တော်သူတိုင်းဒီတစ်ချက်ရှိတယ်လို့ပြောပြခြင်းနဲ့စီးပွားရေးလောကမှာပဲဖြစ်ဖြစ်ဝိညာဉ်ရေးလောကမှာဖြစ်ဖြစ်เนาะအမှုတော်ဆောင်လောကမှာပဲဖြစ်ဖြစ်ဒီနေ့အောင်မြင်တော်သူဟာဒီတစ်ချက်ရှိပါတယ်အယုံဆူဆိုင်မှုအယုံဆူဆိုင်မှုတင်းအယုံဆိုင်တဲ့အရာကကြီးလာတာဖြစ်တယ်ဘယ်အယံဆိုပေါ့နော်တင်းအကျွေးကိုအယုံဆိုင်ရင်အကျွေးကကြီးလာမယ်နော်အစီမပြေမှုတဲ့အယုံဆိုင်ရင်အစီမကိုကြီးလာမယ်တင်းဖရားရဲ့ကောင်းမြတ်ခြင်းကိုအယုံဆိုင်ရင်ဖရားကောင်းမြတ်ခြင်းကကြီးလာမှာဖြစ်တယ်တင်းရဲ့အယုံဆူဆိုင်မှုဟာနော်ကျွန်တော်မန်ဘလူးနဲ့တူတယ်နားလေလားနေအလင်းကိုတနေရာမှာဆုလိုက်တဲ့အခါမှာတိရွတ်တောင်မှမီးလောင်နိုင်တယ်အယုံဆူဆိုင်မှုရဲ့တကူရှိပါတယ်ဒါကြောင့်မို့ဒီနေ့ကျမ်းစာထဲမှာရှိတဲ့ပုံကိုယ်တွေအလုံးလေ့လာကြည့်ပါသူတို့မှာအယုံဆူဆိုင်မှုမှန်လို့ပဲသူတို့ကအောင်မြင်သွားတာဖြစ်တယ်ဘယ်လိုအယုံဆိုင်ရမလဲဘာကိုရှောင်ရမလဲနံပါတ်၁တစ်ချက်အတိတ်ကိုမဆိုင်နဲ့ဂျူးလူမျိုးတွေကအီဂျစ်ပြည်ရဲ့အတိတ်ကိုအယုံဆိုင်တဲ့အခါအမေအီဂျစ်ပြည်ကအမေသားစားခြင်းနဲ့ကြည့်စမ်းဖခင်ကသူတို့ကိုမာနမုံတလောက်ကောင်းအောင်ချကျွေးနေတာတောင်မှအတိတ်ကမအတိတ်ကအမဲသားကိုပဲတတိရတယ်ကျွန်တော်ပြောပြမယ်ဒီနေ့ပြည့်စုံပါကအကောင်ဆုံးပဲတင်းအလုတ်လက်ရှိအကောင်ဆုံးပဲအရင်အလုတ်ကပိုကောင်းတယ်လို့မပြောမယ်အရင်တော့ကစီးပွားရေးပိုကောင်းတယ်လို့မပြောနဲ့အရင်တော့ခစ်ပိုကောင်းတယ်လို့မပြောနဲ့เนาะအရင်တော့ကအရင်အိမ်ထောင်ကပိုကောင်းတယ်လို့မပြောနဲ့အရင်ချစ်သူကပိုကောင်းတယ်လို့မပြောနဲ့เนาะဒီနေ့အခုကအကောင်ဆုံးပဲကျွန်တော်ပြောပြမယ်အတိတ်ကအခုတည်းပိုကောင်းတယ်ဆိုဘယ်တော့မှမသွားနဲ့โอเคเนาะအတိတ်ကအခုထက်ပိုကောင်းနေဆိုရင်အဲ့ဒါတင်မနိုင်ပြီเนาะဆိုတော့အခုလက်ရှိအကောင်ဆုံးပဲတင်ဘလောက်ပဲဒုက္ခရောက်နေပါစေအခြေအနေဘလိုပဲဖြစ်နေပါစေဖခင်ကတင်ကိုအကောင်ဆုံးနေရာကိုပို့တယ်ဆိုတာကိုတင်သိဖို့လိုတယ်ဒါကြောင့်အတိတ်ကအခုထက်ကောင်းနေလို့မပြောနဲ့အတိတ်ကချစ်သူကအခုထက်ပိုကောင်းနေလို့မပြောနဲ့အတိတ်ကအိမ်ထောင်ကအခုထက်ပိုကောင်းနေလို့မပြောနဲ့เนาะအခုတင်လက်ရှိရှိတဲ့အိမ်ထောင်ရှိတဲ့ချစ်သူရှိတဲ့အလုပ်ရှိတဲ့ဝင်ငွေကအကောင်ဆုံးပဲဖြစ်တယ်ဒါကြောင့်နံပါတ်1အတိတ်ကိုအယုံမဆိုင်နဲ့မဟုတ်ရင်အီဂျစ်ပြည်အမေသားတင်စားခြင်းတာမယ်ကတိတော်ကိုအယုံဆိုင်ပါဖခင်တတ်နိုင်ခြင်းကိုအယုံဆိုင်ပါဖခင်ကတင့်ပေါ်မှာပါကတိတွေပေးထားတယ်လေအဲ့ဒီကတိတော်မှာအယုံဆိုင်ပြီးတော့ဒိမ့်ပိုက်ပါเนาะဒါကြောင့်ဖခင်ကတင့်ကိုရည်ကြည်အောင်မျက်နှုတ်ရခေါ်သွားနေတယ်เนาะနှုတ်နဲ့ပြားရည်စီးတော့ခန္ဓာမျိုးကိုခေါ်သွားနေတဲ့ကာလမှာဖခင်ကတိတော်ကိုဆွဲလမ်းပါဖခင်တတ်နိုင်မှုကိုဆွဲလမ်းပါတွိုင်းတွိုင်းနဲ့အနောက်ကိုမဆုံနဲ့နံပါတ်1တစ်ချက်เนาะကျွန်တော်တို့အယုံဆိုင်ရမှာကအတိတ်ကိုလုံးဝအယုံမဆိုင်နဲ့ဖခင်ရဲ့ကတိတော်အနာကမှာဖခင်ပေးမယ့်အရာများကိုယုံကြည်ခြင်းနဲ့သိမ့်ပိုက်ပါ။နံပါတ်2တစ်ချက်အားနည်းချက်ကိုအယုံမဆိုင်နဲ့လူတော်မြတ်များကအားနည်းချက်ကိုအယုံဆိုင်တယ်နော်။သူများအားနည်းချက်ကိုအယုံဆိုင်တယ်။ဒီဆရာသူများတခြားဆရာအားနည်းချက်ကိုအယုံဆိုင်တယ်နော်။ဆရာတပားကမကောင်းလာဘူးဆိုရင်ပြောလို့မဆုံးတော့သူရဲ့အားနည်းချက်ပဲအယုံဆိုင်တယ်သူဘလောက်ထိကောင်းတယ်လဲသူဘလောက်ထိတော်တယ်လဲသူဘလောက်ထိဖခင်ရဲ့တုံးခဲ့တယ်ဆိုအဲ့ဒါကိုမကြည့်တတ်တော့နားလေလားဆိုတော့သူ့ရဲ့အကောင်ရှိတဲ့မြတ်အားလုံးကိုအမားတစ်ခုနဲ့အကုန်ဖျက်လိုက်တာဖြစ်တယ်။ဘာကြောင့်လဲ?တင်ဟာသူမြတ်ရဲ့အားနဲ့ချက်ကိုအာယုံသွားဆိုင်ရင်တင့်ဘဝကျသွားမယ်။ဟုတ်တယ်နော်။သူမြတ်ချီးပါထားတဲ့ကိုသွားမနားနဲ့လေ။နားလေလား။ချီးသူမြတ်ချီးပါထားပြီလေ။နားလေလား။သူမြတ်အပြစ်အမားကိုသွားနင်သွားမမွေနဲ့လေ။နော်။ဟောဆိုတော့ဒီနေ့ကိုယ့်အားနဲ့ချက်ကိုလည်းအာယုံမဆိုင်နဲ့သူမြတ်အားနဲ့ချက်ကိုလည်းအာယုံမဆိုင်နဲ့ကျွန်တော်ပြောပြမယ်တင်အာယုံဆိုင်မိုင်းတင်လာနှဲသွားမယ်အခုငါတို့ခရိယာငတ်နေဟုတ်တယ်နော်ထွက်သွားတယ်ပုဒ်တာထက်ပြောင်းဝင်သွားတယ်ခရိယာမကောင်းချောင်းပြောတယ်ဘာဖြစ်လို့လဲတိလားခရစ်တော်စီမှာအာယုံမဆိုင်ပဲနဲ့ခရိယာစီမှာအာယုံဆိုင်လို့ဖြစ်တယ်ကျွန်တော်ပြောပြမယ်ခရိယာကိုပဲအာယုံဆိုင်ရင်ကျွန်တော်အမှုတော်မဆောင်တော့ဒီနေ့ကျွန်တော်စီးပွားလုပ်ပြီးကျွန်တော်လောကအလုပ်တွေလုပ်တယ်ကျွန်တော်လောကအလုပ်လို့အများကြီးလုပ်နိုင်တယ်ကျွန်တော်စီးပွားရေးလုပ်တတ်တယ်အကုန်လုပ်တတ်တယ်ကျွန်တော်စီးပွားရေးလောကကနေလာတာဖြစ်တယ်ကျွန်တော်ခရိယန်တွေအမှုတော်ဆောင်တွေကိုသာကျွန်တော်အာယုံဆိုင်ကျွန်တော်အမှုတော်မဆောင်တော့ဘူးစိတ်ပြတ်စရာကောင်းတယ်နားလည်လားအာယုံမဆိုင်နဲ့လူဆိုတာလူပဲကျွန်တော်ပြောပြမယ်ခရိယန်လည်းလူတယ်ပုဒ်တာလည်းလူပဲအားလုံးသွားဆိုင်ကြည့်လိုက်ပယ်ဆရာမှမကောင်းဘူးပယ်ခရိယန်မှမကောင်းဘူးနော်ကောင်းတယ်ဆိုတော့သူကဟန်ဆောင်နေလို့ကောင်းတာဖြစ်တယ်ဘယ်သူမှမကောင်းဘူးလူတိုင်းမှာအာသာချက်အာနေချက်ရှိတယ်နော်အဲ့ဒီအာနေချက်ကိုပြီးအာယုံဆိုင်ရင်ခရိယန်လောကထဲမှာတည်နေစရာအကြောင်းလည်းမရှိဘူးနော်ပြန်ပြန်ထွက်သွားမှာဖြစ်တယ်ဒါကြောင့်မို့ဒီနေ့ငါတို့ခရိယန်မကောင်းချောင်းပြောပြီးမှပြန်ထွက်သွားတာပါလေသူဟာခရီးရရဲ့အာနဲ့ချက်ကိုပဲအာယုံဆိုင်လို့ဖြစ်တယ်။ဖခင်ကသူ့ဘောဘလောက်ကောင်းတယ်လဲဆိုတော့သူအာယုံမဆိုင်လို့ဖြစ်တယ်။အာနဲ့ချက်ကိုအာယုံမဆိုင်နဲ့ဂျေဆုတော်ကိုအာယုံဆိုင်ပါ။ရှင်ဘောလူကပါပြောတယ်။ကျွန်တော်ရဲ့ဆူးကိုဖယ်ပေးပါတဲ့။ဖခင်ကပါပြောတယ်။
ငါကျေးဇူးအတင်းအတွက်လုံလောက်ပြီလေတင်ဘာမှပြောမနေနဲ့တဲ့ရှင်ဘောလူကသူ့ရဲ့စူးကပါလေကျွန်တော်မသိဘူးသူ့ရဲ့ယောဂလားမဟုတ်ရင်သူ့ရဲ့မကောင်းတဲ့အချင်းတစ်ခုခုလားကျွန်တော်မသိဘူးသူ့စူးလို့ပဲပြောတယ်နော်သူကုလို့မပြောက်တဲ့ယောဂလည်းဖြစ်နိုင်တယ်နော်မဟုတ်လဲသူ့အားနဲ့ချက်တစ်ခုခုပေါ့သူ့ရဲ့အိမ်ထောင်ကြီးလားသူ့ပါလိုက်တော့မသိဘူးဖះဖယ်ပေးပါလို့ပြောတဲ့အခါမှာဖះကငါကျေးဇူးတင်အတွက်လုံလောက်ပြီတဲ့ဖះမဖယ်ဘူးအဲ့ဒီကျေးဇူးနဲ့ဖုံးလိုက်တာနားလည်လားဆိုတော့တင်အားနဲ့ချက်ဘလောက်ပဲရှိရှိဖះကျေးဇူးကတင်အားနဲ့ချက်ကိုဖုံးလို့ရတယ်โอเคเนาะဒါကြောင့်ကိုယ့်ရဲ့အားနဲ့ချက်ကိုလည်းအာယုံမဆိုင်နဲ့ငါပညာမရှိဘူးစာမတတ်ဘူးငါမှရုပ်မပြေဆုံးဘူးရုပ်မလှဘူးနာသူမကောင်းဘူးဟွာမကောင်းဟိုဆရာမကောင်းဘူးဟိုဖះเจ้าမကောင်းဘူးတင်အာယုံမားလို့တင်ဒုက္ခရောက်တာတင်သူများမကောင်းကြောင်းပြောရင်သူများကဒုက္ခရောက်တာမဟုတ်တင်မဲ့ဒုက္ခရောက်တာโอเคเนาะပေအတင်းတော်မကောင်းကြောင်းမှမပြောနဲ့ပေအမှုတော်ဆောင်မကောင်းကြောင်းမှမပြောနဲ့လူတိုင်းမှာအာနေချက်ရှိတယ်တချို့အမှုတော်ဆောင်ကသူအာနေချက်ပေါ်တော့လို့ဖြစ်တယ်တချို့ကမပေါ်တာပဲရှိတယ်အကုန်လုံးရှိတယ်နော်ဒါကြောင့်တင်ရဲ့အာယုံကဖျားကျေးစုသူ့ပေါ်လုံလောက်ရင်ပြီးပြီနားလေလားတင်ပေါ်လည်းဖျားကျေးစုလုံလောက်တယ်သူ့ပေါ်လည်းဖျားကျေးစုလုံလောက်ပဲဖျားတင်ပေါ်ဘလောက်ကောင်းမြတ်တယ်လဲဆိုစဉ်းစားပါလူတိုင်းမှာဖျားကျေးစုလို့တယ်နော်ဘလောက်ပဲကောင်းကောင်းဖျားကျေးစုလို့ထားတယ်နော်ဒါကြောင့်လူစီမအာယုံဆိုင်ရင်စိတ်တက်ကြလာမယ်ထီမီလျက်စားဖြစ်လာမယ်ဖះကြီးစုကအာယုံဆိုင်တော့အားရှိလာမယ်နံပါတ်3မကြိုက်တဲ့အရာကိုမဆိုင်နဲ့ငါဟိုကမကြိုက်ဘူးတရားမကြိုက်ဘူးငါဟိုကမစားချင်ဘူးတရားမစားချင်ဘူးတကယ်တစ်ချိန်လုံးညှိသွားတယ်တချို့လဲတချို့အမှုတော်ဆောင်လဲသူမြတ်အလကားကျွေးတယ်စားမကောင်းဘူးတဲ့စားငန်တယ်ဟိုကဖြစ်တဲ့တရားဖြစ်တယ်တဲ့နော်ချက်တဲ့လူကဘလောက်ဒုက္ခရောက်မလဲဘလောက်ပြင်းပြင်းပမအမောခံပြီးတော့သူကအလကားချက်ပေးတာအလကားလည်းစားသေးတယ်ပတ်စံတပြားမှမပေးဘဲနဲ့နားလေလားအလူငွေလည်းယူသွားသေးတယ်ပြီးရင်သူများရင်းချက်တာလည်းမကောင်းဘူးလို့ပြောသေးတယ်ဘာကြောင့်လဲမကြိုက်တာပဲကိုမကြိုက်တဲ့အရာကိုမဆိုင်နဲ့နော်ခင်ဘလောက်ပဲမကောင်းနေပါစေကောင်းတဲ့အကောင်းခွက်ကိုရအောင်ကြည့်နားလေလားကိုမကြိုက်တဲ့အရာအယုံဆိုင်ကိုမကြိုက်တဲ့အရာရမယ်မကြိုက်တဲ့အရာယုံဆိုင်ညီးသွားလာမယ်အပြစ်တင်လာမယ်ညီဖះကိုကျေးဇူးမတင်တတ်ဘူးနော်လူတိုင်းမှာကြိုက်တဲ့အကွက်ရှိတယ်မကြိုက်တဲ့အကွက်ရှိကိုမကြိုက်တဲ့အကွက်ကိုဘယ်တော့မှအယုံမဆိုင်နဲ့လေဒီအယုံဆိုင်ရင်အဲ့ဒီဒီမကြိုက်တဲ့အရာကတင်ပဲတစ်ချိန်မို့အဲ့မှာပဲရမှာโอเคနော်အကောင်းမြင်ပေးမကြိုက်တဲ့အရာဆိုအကောင်းကိုမမြင်တတ်ဘူးနားလေလားတစ်ချိန်လုံးကိုမကြိုက်တဲ့အရာကိုမဖြစ်ချင်တဲ့အရာပဲအယုံဆိုင်နေတာဖြစ်တယ်ဒါကြောင့်မို့နော်ကျွန်တော်အားပေးချင်တယ်သူများသမင်းချွေးရင်မဆတ်စုနဲ့နော်သူများခေါ်သွားရင်မဆတ်စုနဲ့အကောင်းဆုံးကိုကနော်ကိုဖြစ်ချင်တာပဲမလုပ်နဲ့နော်မကြိုက်တဲ့အရာကိုအယုံမဆိုင်နဲ့ Okay เนาะเนาะကြိုက်တဲ့အရာကိုရအောင်ရှာပါကြိုက်တဲ့အရာကိုရအောင်ရှာပါเนาะကိုပါကြိုက်တယ်လေကိုမသိဘူးဟမ်ကိုပါဖြစ်စင်ကိုမသိဘူးကိုမကြိုက်မသားပဲချက်ချင်းလုံးကြီးနေတယ်ကဲလီနဲ့မှတော့ဝယ်တယ်ငါအမေရိကန်မသွားချင်ဘူးငါအอสတြေးလျမသွားချင်ဘူးဥရောပမသွားချင်ဘူးရန်ကုန်မသွားချင်ဘူးမန္တလေးမသွားချင်ဘူးမသွားချင်ဘူးလို့တင်ပြောတိုင်းလီနဲ့မှဖြတ်တယ်လို့အတင်းကိုဖြတ်ပြလို့ရလားစင်းစားကြည့်လေလေလက်မပဲဘောပဲကားလက်မပဲလို့ကိုပယ်နေသွားမလဲပယ်အချိန်သွားမလဲကိုမပြောနိုင်ရင်ဘယ်သူကကားလက်မဖြတ်ပြလို့ရမလဲဘယ်သူကလေလက်မဖြတ်ပြလို့ရမလဲဟုတ်တယ်မလားလေလက်မဖြတ်တယ်ဆိုတာကကိုသွားချင်တဲ့အချိန်သွားချင်တဲ့ရက်သွားချင်တဲ့မြို့သွားချင်တဲ့နိုင်ငံကိုအတိအကျပြောနိုင်မှာလေလက်မဖြတ်ပြလို့ရတယ်ကိုမကြိုက်တဲ့အရာတစ်ချိန်လုံးကြီးနေကိုကြိုက်တဲ့အရာကပါတယ်ဖះတင်ကိုပါပေးမယ်ဟုတ်တယ်နော်ကိုမကြိုက်တဲ့အရာပဲတစ်ချိန်လုံးပြောနေတော့တင်ကြိုက်တဲ့အရာကပါတယ်တင်မကြိုက်တဲ့အရာအယုံဆိုင်တာကအကျိုးမရှိဘူးတင်ကြိုက်တဲ့အရာကိုအယုံဆိုင်တင်ပမာနေချင်းတယ်ဘယ်လိုအလုပ်မျိုးလိုချင်တယ်ဘယ်သူနဲ့ပေါင်းချင်တယ်တင်စီစုကျေစုကပါတယ်တင်လောက်ရတာပျော်တာပါတယ်အကျိုးရှိတာပါတယ်တင်ပါကိုကြိုက်တယ်တင်ကြိုက်တဲ့အရာကိုတင်အယုံဆိုင်နော်အဲ့ဒါဆိုရင်ကြီးလာမှာဖြစ်တယ်နော်ပတ်စံတော့ရှိရှင်တဲ့ချင်းလုံးပတ်စံမရှိကြောင်းနဲ့ညီးနေတယ်အောင်ကြားမှာချင်းတော့လိုချင်တယ်နော်ယောဂအကြမ်းနဲ့တစ်ချင်းလုံးညီးနေတာအောင်ဟုတ်တယ်နော်ဖះကောင်းမြတ်ချင်းကိုတော့လိုချင်တယ်ဒါပေမဲ့တစ်ချိန်လုံးသူများအားနဲ့ချက်ပဲထိုးနေတော့ဟုတ်တယ်မလားမကြိုက်တဲ့အရာကိုအာယုံမဆိုင်တဲ့ကြိုက်တဲ့အရာကိုအာယုံဆိုင်နံပါတ်၄လိုအပ်မှုကအာယုံမဆိုင်နဲ့လိုအပ်မှုဆိုတာနေရာတိုင်းရှိတယ်အချိန်တိုင်းရှိတယ်နော်ဘယ်တော့မှမပြည့်စုံဘူးကျွန်တော်ကိုမေးကြည့်လိုအပ်မှုရှိလားဆိုရင်တစ်ချိန်လုံးရှိတယ်ဒါပေမဲ့အဲ့ဒီလိုအပ်မှုကိုကျွန်တော်လုံးဝအာယုံမဆိုင်ဘူးโอเคနော်လုံးဝမဆိုင်ဘူးလိုအပ်မှုကအာယုံမဆိုင်နဲ့ဘာကိုအာယုံဆိုင်ရမလဲရှိနေတဲ့အရာကိုကြည့်ပြီးကြီးစွာချီးမွမ်းနော်လိုနေတာပဲမကြည့်နဲ့နားလေလားဟိုကလိုတယ်ဒီဟာလိုတယ်ကလေးချောင်းစိတ်လိုတယ်ပတ်စံလိုတယ်နော်တင်လိုတယ်ကားလိုတယ်နော်တင်မလိုတာပါရှိလဲတင်ရပြီးရင်တော့ခြေနပ်ပြီလားကျွန်တော်ပြောပြမယ်တင်မလိုတာဘာမှမရှိဘူးဒါကြောင့်လိုအပ်မှုဆိုတာနေရာတိုင်းရှိတယ်အချိန်တိုင်းရှိတယ်အဲ့ဒါကိုတင် focus တော့မလုပ်နဲ့
OK เนาะติมปาชิดะละจีซือรอชิมวะเนาะนัมเบอร์1งวยเนี่ยเวลุไม่ยะได้หาปาชิดะติญอกจ้างวยเนี่ยเวลุไม่ยะยอกจ้าชิดะจีซือรอชิมวะเม้งมาชิดะจีซือรอชิมวะตุเมียติงกออวุช่อเปเรเตลูชิดะจีซือรอชิมวะติงกอทมิฮินแช่จ้วยเดลูชิดะจีซือรอชิมวะเอ็งตั้นชิลบไปละจีซือรอชิมวะติเปนไซเปเรลูชิดะจีซือรอชิมวะติงกออลุงวยปู่เปเรลูละจีซือรอชิมวะติงเจซูมะติต่ายไอ้ห่างกากวยเปี่ยวตัวมาဖြစ်တယ် OK เนาะဒါကြောင့်မို့တင်ရှိနေတာကိုတိเนาะမိုးရွာတဲ့ခါမှာမိုးလုံးနေနေမှာနေနေတာကြီးစုတော့ချင်းမွားစားဆရာရှိတဲ့ကြီးစုတော့ချင်းမွားဒါကြောင့်မို့ဖျားပေးရှိနေတဲ့အရာကိုပဲကြည်ပြီးဖျားကိုကြီးစုရေတွက်တိုင်ရင်ထတ်ရှိလာမယ်လူနေတဲ့အရာတစ်ချိန်လုံးတင်အာယုံဆိုင်ပို့လို့လာမယ်ဒါကြောင့်ဒီအာယုံဆူဆိုင်မှုဘယ်တော့မှမမဆင်းနဲ့ OK เนาะဒါကြောင့်ဒီလေးချက်ကိုကျွန်တော်ပြောပြချင်တယ်ဝိညာဉ်လောကမှာရောเนาะဒီစီးပွားလောကမှာရောติมปาโลชินะติอายุงอายาอเยจิเดเนาะชอลูเนตาเวชอลูกะปะยินตาเวกะตูจองตาโกเรียဆိုတော့จောက်เสียก้าวในอกองลาได้อาคามาชอลูရဲ့อายุงကဒီကောင်ကငွေရွယ်စင်ကြက်အစ်ကျွမ်းကျင်တယ်သူ့ရဲ့တော်ချင်းတတ်ချင်းသူ့ရဲ့ကြွားကြည့်မှုကိုပဲอายุงဆိုင်တော့ကြောင်းจောက်တယ်မတိုက်ရဲဘူးตาเวဟာဖယားကသူ့ကိုဘလောက်သူ့ဘောဘလောက်ကောင်းရတယ်လဲငြိယစင်ကတဲ့ကတူချောင်းသားဘဝမှာချင်တဲ့ကိုနိုင်ခဲ့တဲ့အရာများကိုသူစဉ်းစားတယ်တွေ့လားချင်တဲ့ကိုနိုင်ခဲ့တော့ကြောင့်ဒီကိုရီးယားကမနိုင်စရာအကြောင်းမရှိဘူးဒီကောင်နဲ့ချင်တဲ့နဲ့ဘာမှမကွာဘာကြောင့်သူဟာဖျားမတိတဲ့အတွက်ကြောင့်သူနဲ့ချင်တဲ့ကတရိတ်ဆန်နဲ့အတူတူပဲဆိုပြီးတော့အဲ့ဒီကိုရီးယားကိုတရိတ်ဆန်နဲ့မှာတန်းတူထားလိုက်လားတွေ့လားသူကအာယုံဘယ်လောက်ကောင်းလဲတွေ့လားသူမချောက်ဘူးဘာကြောင့်လဲချင်တဲ့ကိုနိုင်ခဲ့တယ်လို့သူ့ကိုလည်းနိုင်မယ်ဆိုတော့ယုံကြည်ခြင်းသူ့မှာရှိတော့ကြောင့်နိုင်သွားတာတွေ့လားတာဝိဘာလို့နိုင်သွားလဲ focus မှန်သွားလို့ပါလို့တိုက်ရဲတယ်ပါလို့လူတိုင်းကထွက်ပြေးတယ်တာဝိပဲတိုက်ရဲတယ်ဘာသာသူ့မှာ focus မှန်လို့ဖြစ်တယ်ဖခင်ရဲ့တတ်မှန်ခြင်းဖခင်ရဲ့ကောင်းမြတ်ခြင်းကိုဆွဲထားလို့ဖြစ်တယ်သူ့ကိုကယ်ခဲ့တဲ့အတွေ့အကြုံများကိုသူယူတာဖြစ်တယ်မောရှေစီလို့တဲ့ထောက်လိုက်ရင်ဆက်နေအောင်နော်တေချာမာတယ်နော်တပ်တိရှိရှိသွားကြပါရေးရင်တော့စိတ်နဲ့သွားပါလို့ပြောတယ်မာပြီးသွားတယ်ပြန်လာတဲ့အခါမှာ10ယောက်ကပါပြောတယ်မဖြစ်နိုင်ဘူးဒီကောင်တွေကနော်ဘလူးကြီးတွေငါတို့ကနန်းကောင်းတွေ့လားနိုင်ရှင်နေတာလေဖះမတိတဲ့ခါမှာသူ့ရဲ့ focus ကအဲ့ဒီခန္ဓာပြည်မှာရှိတဲ့ဘလူးကြီးကို focus လုပ်တဲ့ခါမှာသူတို့ကနံကောင်ဖြစ်သွားတယ်ယောရှုနဲ့ကလည်းပါကူ focus ဖះကတိတော်ငါတို့ကိုပြေးမယ်လို့ဖះကတိတော်ရှိတယ်လေကတိတော်ရှိပြီးသားပဲငါတို့တိမ့်ဖို့ပဲဖះက तू ကတိတော်ရှိရင် तू ပဲပြေးအောင်လုပ်မယ်ယုံကြည်တဲ့ဖះရဲ့တတ်နိုင်ခြင်းဖះကတိတော်ကိုယုံကြည်တဲ့ယောရှုနဲ့ကလည်းပဲဝင်ရတယ်တွေ့လားဒီမဲ့အာယုံဆူဆိုင်မှုမားတဲ့ခါမှာဘဝမှာဘယ်လောက်ဒုက္ခရောက်လဲ။ဒါကြောင့်ဒီမှာရှိတဲ့သူများကျွန်တော်အားပေးချင်တယ်။တင့်အာယုံမမားနဲ့။ OK เนาะ။တင့်အာယုံလူစီမှာမတော်နဲ့။အားနဲ့ချက်စီမှာမတော်နဲ့။ဆရာစီမတော်နဲ့။အတင်းတော်စီမတော်နဲ့။တင့်အာယုံဖျားစီတော်။ OK เนาะ။ပြီးတဲ့ခါမှာသူများကိုအတင်းမပြောနဲ့။เนาะကျွန်တော်ပြောပြမယ်။ဆရာသမားတွေအတင်းပြောတဲ့လူတင့်ဒုက္ခရောက်မယ်เนาะ။ကျွန်တော်ကြိမ်တာမဟုတ်ဘူးเนาะ။ तू မားတာ तू မားတာပဲ။ဒါမဲ့တင့်အသက်တာထဲမှာ तू ကိုအာယုံသူ့ရဲ့အားနဲ့ချက်ကိုတစ်ချိန်လုံးအာယုံဆိုင်ပြီးအတင်းပြောတဲ့အခါမှာတင့်ဒုက္ခရောက်မယ်။နော်လူဆိုတာဘယ်သူမှမပြေဆုံးဘူးကျွန်တော်ဆရာကြီးတွေမြောက်များဆိုနေပေါင်းခဲ့တယ်ဆရာကြီးအားနဲ့ချက်ကျွန်တော်အများကြီးသိတယ်မသိတာမဟုတ်ကျွန်တော်မဖော်တာကျွန်တော်သိတယ်နားလေလားပေဆရာကြီးမှမပြေဆုံးဘူးအမှုတော်ဆောင်မြောက်များဆိုကျွန်တော်ပေါင်းခုတယ်နော်အများကြီးပဲမစုံနေတဲ့အမှုတော်ဆောင်ကျွန်တော်သိတယ်ကျွန်တော်တွေ့တယ်နားလေလားနော်ဒီတကယ်လောက်တဲ့အမှုတော်ဆောင်လည်းသိတယ်လှုပ်ရှားတဲ့အမှုတော်ဆောင်လည်းသိတယ်ဟုတ်တယ်မလားလူမြောက်တဲ့အမှုတော်ဆောင်နဲ့မလူမြောက်တဲ့အမှုတော်ဆောင်နဲ့ဒီအဲ့ဒါကိုဒီအာယုံသွားမဆိုင်နဲ့လေဟုတ်တယ်မလားတင်မာကဒီအာယုံဒီမကြိုက်တဲ့အရာအာယုံသွားမဆိုင်နဲ့သူ့ရဲ့ကောင်းကွက်ဘွားအာယုံဆိုင်ပြီးတော့တင်ပေါင်းရမှာဟုတ်တယ်မလားကျွန်တော်နဲ့ပေါင်းတဲ့အမှုတော်ဆောင်တွေတချို့လည်းအားနဲ့ချက်တွေရှိပါလေဒါပေမဲ့ကျွန်တော်မကြည့်ဘူးကျွန်တော်ဘာပဲကြည့်တယ်လဲသူ့ရဲ့ကောင်းကွက်ဘွားကျွန်တော်ကြည့်တယ်အမြဲတမ်းနားလည်ပေးတယ်အပြစ်ကိုဖုံးအုပ်ပေးတယ်ပြီးတဲ့ခါမှာကျွန်တော်သူ့ကိုဆွဲခေါ်တယ်နော်တနေ့တစ်ချိန်မှာ तू လွတ်မြောက်မယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်တယ်မလားဆိုတော့ဒီနေ့ကျွန်တော်အားနဲ့ချက်ရှိတိုင်းเนาะငါတို့ကဖြတ်ပြရမယ်ဆိုရင်ဘယ်သူမှမပြေဆုံးဘူး OK เนาะဒါကြောင့်ဒီမှာရှိတဲ့သူများကျွန်တော်အားပေးချင်တယ်ဒီအောင်မြင်ချင်တယ်ဆိုရင်အာယုံဆူဆိုင်မှုအရာရေးကြည့်တယ်เนาะ OK เนาะပြီးတော့ဘယ်တော့မှလူနေတဲ့အရာမဆိုင်နဲ့အဲ့ဒါစင်ရတဲ့ဝိညာဉ်ဖြစ်တယ်เนาะပူနေတဲ့အရာကိုကြီးစွာချင်းမကြီးစွာတင်တဲ့ဘုရားဒီနေ့စားဆရာရှိလို့နားလေလားကျေးဇူးတင်တဲ့ဖခင်ဒီနေ့လေကောင်းကောင်းရှူရတော့ကျေးဇူးတင်ဖခင်ဒီနေ့နေအစ်စ်ပေးလာတော့နားလေလားဒီရှိနေတဲ့အရာများကိုကြည့်ပြီးတော့ဖခင်ကိုကျေးဇူးတင်ရင်တင်ရင်နဲ့တင့်ဟာပူရှံလာတယ်လို့တင်ခံစားပါမယ်အဲ့ဒီပူရှံတဲ့ဝိညာဉ်ကနော်ကောင်းကြီးရှိတဲ့ဝိညာဉ်ဖြစ်တယ်ဆင်းရဲတဲ့ဝိညာဉ်ကလိုတဲ့ဝိညာဉ်ဖြစ်တယ်
เนาะโอเคเนาะตาเจ้าหมดทีนี้อายุสุไซมุมามาบาเนพะยาเยก้าวญาติชิงพะยาเยกติดอเนาะพะยาติมามาปิゅเดก้าวญาติชิงก็เปอายุไซบาตูมยาเยอาเนเชอะอะเซมะปีชิงอะจุยโยกาเนาะแค่แค่มุเดอายุไม่ไซบาเนติเอ็มมาอายุไซจีลามาဖြစ်တယ်โอเคเนาะพญาก็อายุสั่งพญาก็จีล่ะมั้ยปยัตนาก็อายุสั่งปยัตนาจีล่ะมั้ยติ่มบ่หมู่ดีเด้โอเคเนาะอายุสั่งมามาเนี่ยอยากตายพญาก้องจีไปပါซิเยชูนามมาพี่ก้องจีไปပါเลยเนาะ